mírate, la y te ya sé. Si alimente ta, un lecho y bolo, yo son lula. Si ni la, ညီမလေးညီမလေးကငငယ်လေးကလေးအတူတူကြောင်းတူတူသွားရင်တူတူပဲထိမ့်ပေးခဲ့ရတဲ့ညီမငယ်လေးပါမကွေးမျိုးပါပါပဲတိတာကျေးဇူးများတင်နေမမ